အားလုံးမမင်္ဂလာပါ UK Match TV ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။ဒါစိတ်ဝင်စားစရာ Breaking News တွေကနေဟိုတနေ့ကဘန်လီကိုရှုံးသွားတဲ့ပွဲမှာ Tottenham Hotspur ရဲ့နီးပြား Antonio Conte ကပြောလိုက်တယ်။သူဟာ Tottenham အသင်းနဲ့ဆက်ပြီးလက်တွဲဖို့မတိကြတော့ဘူး Spurs အသင်းဘက်ကဘလို့မောက်ကိုသူလိုချင်တဲ့အခြေအနေပေါ်စွမ်းဆောင်မှုမပေးတဲ့ကြောင့် Spurs ကိုစွန့်ခွာပြီးထွက်သွားမယ်လို့ဆိုထားပေမဲ့အခုလောလောဆယ်မှာ Spurs အသင်းဘက်ကသူကိုဟိုတွေးဆဆွေးနွေးခဲ့ပြီးတဲ့နောက်Antonio Conte ဟာအသင်းမှာဆက်ရှိမယ်လို့ပြောလိုက်ပါတယ်။ဆိုတော့ Conte ကအခု Manchester City ကိုနိုင်ပြီးတဲ့အချိန်မှာအားလုံးမျှော်လင့်ထားတာက Antonio Conte ရဲ့အသေးအကောင်းဆုံးပုံစံနဲ့ပြန်လာလိမ့်မယ်လို့မျှော်လင့်ထားပေမဲ့မထင်မပဲနဲ့ဘယ်လိုပြောမလဲ။တစ်ဖက်ကဘန်လီကိုရှုံးသွားခဲ့တဲ့အတွက် Conte ရဲ့အသင်းကတော်တော်ကိုစိတ်သက်ကျသွားတယ်။ဆိုတော့ Antonio Conte ကိုယ်တိုင်ကလက်ရှိ Tottenham အသင်းကကစားမသေးကြောင်းပဲလားသူ့ကြောင်းပဲလားတိုးတက်မှုရအောင်သူလုံးဝစွမ်းဆောင်နိုင်ခြင်းမရှိတော့တဲ့အတွက်maybe Tottenham အတွက်သူဟာ right manager တယောက်မဟုတ်တော့တဲ့ကြောင်းသူ့အနေနဲ့ရာထူးကစွန့်ခွာဖို့ဒီစဉ်းစားထားပြီးတော့ Spurs အသင်းနဲ့ Spurs ကနေထွက်သွားတော့မယ်ဆိုတဲ့သတင်းတွေလည်းတက်နေတယ်။ Antonio Conte ကဒီနှစ်ကိုလောက်ခလာစားက18တန်း15တန်းကျော်ရတယ်။ဆိုတော့ Premier League မှာတတိယလာစားအများဆုံးရတယ်။ဆိုတော့ Spurs အသင်းကိုသူပြောင်းလာတဲ့အချိန်မှာ Daniel Levy ကသူ့ကို promise တွေအများကြီးပေးတယ်။သူတောင်းဆိုတဲ့လောက်ခလာစားကိုပေးတဲ့အပြင်တစ်ဖက်မှာ New Year Day မှာဘလောက်ဝယ်ပေးမယ်ဆောင်ရသည်မှာဘလောက်ဝယ်ပေးမယ်ဘယ်ကစားမဟာပြင်မလိုအပ်ရင်ငါတို့ကဝယ်ပေးမယ်ဆိုတဲ့ promise တွေနဲ့ Conte ကရောက်လာတာအလုံးသိထားတဲ့အချိန် Conte ကလည်းခေါင်းမာတယ်သူ့ရဲ့အနာဂတ်နဲ့ပတ်သက်လို့သူ့လိုချင်တဲ့ပုံစံမျိုးမရရင်သူ့လိုချင်တဲ့ promise တွေကိုပေးထားပြီးမှဖျက်လိုက်ရင်သူကတိတ်ဆိတ်ဆိုးတာအဲ့ဒီအတွက်ကြောင့် Antonio Conte က Daniel Levy ကိုတော်တော်လေးစိတ်ပြတ်သွားပေမဲ့ Burnley ကိုရှုံးပြီးတဲ့ပွဲပြီးမှာ Daniel Levy ရဲ့ Tottenham ဥက္ကဋ္ဌ Daniel Levy ရဲ့တစ်ဖက်ကအသင်းအားကစား Director ဖြစ်သူရဲ့ Antonio Conte တို့၃ယောက်ဆွေးနွေးခဲ့ကြတယ်။ဆွေးနွေးမှုမှာအဖြစ်တစ်ခုရခဲ့တယ်။အခုလောလောဆယ်မှာ important အနေနဲ့ကျွန်တော်ဟာဒီသင်းကို focus လုပ်ထားတယ်။ Spurs အသင်းနဲ့သူဒါထပ်ပြီးတော့ပြောမယ်။သူဒီသင်းကိုသူ focus လုပ်မယ်။သူ့အနေနဲ့သူတာဝန်ကြီးတဲ့အထီးအကောင်းဆုံးစွမ်းဆောင်ပေးမယ်။ဒါပေမဲ့လူရဒီမာတော့သူတောင်းဆိုတာဒီကိုစပါအသင်းပိုင်ရှင်ကဥက္ကဋ္ဌဖြစ်သူကရောလက်ခံပြီးတော့ခေါ်ယူပေးရမယ်လို့ပြောထားတယ်။ဆိုတော့သူကခံစင်မှုဖြစ်မီလန်စကွန်ညာတို့တစ်ဖက်ကဆာဖရန်ဒီဒက်ဖရိုက်ဆိုလို့အင်တာမီလန်ရဲ့နောက်ခံလူတွေအပါဝင်တကယ်အတွေ့အကြုံရှိတဲ့ဆန်တဘတ်တယောက်လိုချင်တယ်။ကွင်းလေကစားမတယောက်လိုချင်တယ်ပြီးတော့မှအခြားတောင်းပန်ကစားမတယောက်သူပိုဇီရှင်၄နေရာကိုသူတောင်းထားတယ်။တချို့ report တွေမှာဆိုရင် Hurricane ကဘာပြောလဲဆိုရင်ဒါ Goal Goal ကဖော်ပြထားနော်။Antonio Conte ထွက်တာနဲ့သူပါထွက်မယ်ဆိုတဲ့သတင်းတွေရှိတယ်။ဘာလို့ Antonio Conte ကဒီ Tottenham ရဲ့အဓိကသမားနှစ်ယောက်ဖြစ်တဲ့ Son နဲ့ Kane ကိုအမြင့်တဲ့သူက keep in touch လုပ်တယ်။အမြင့်တဲ့စာပို့တယ်ဆက်သွေးတယ်စကားပြောတယ်အမြင့်တဲ့ဆိုတော့ Son နဲ့ Kane ဟာသူ့ရဲ့ main ကစားမတွေဖြစ်တဲ့အတွက်ကြောင့်ဒီကစားမနှစ်ယောက်ကသူ့အတွက်တကယ်ကိုလိုအပ်တယ်လို့ဆိုချင်မှာ Kane ကလည်း Conte ကိုသဘောကျတယ်။ဆိုတော့ Antonio Conte ဒါတကယ်လို့ Tottenham နီးပြရာသူကနှုတ်ထွက်သွားရင်တီကြတဲ့ hurricane ကလည်းလူရသည်မှာထွက်မယ်။ဒါဆိုရင် Daniel Levy ဘက်က hurricane ကိုဆက်ထိန်းထားဖို့ခတ်သွားမယ်။ဆိုတော့ပြီးခဲ့တဲ့လူရသည်တုန်းက Man City ကသူ့ကို၄ချိန်တိတိကန့်လန့်နေ။၂ချိန်ကပုံမှန်တိုင်းကန့်လန့်နေ။ကျန်တဲ့၂ချိန်က official bid နဲ့တန်150ရှိမဲ့ contract နဲ့ကန့်လန့်ခဲ့ပေမဲ့နောက်ဆုံးမှာညှင်းဆန်ခဲ့လို့ Kane အသင်းမှာဆက်ရှိတယ်။ဆိုတော့ Anthony Conte ဘက်ကဒီနေ့ရသည်မှာ Tottenham ကိုသူ့အနေနဲ့အဆင့်လေးတွင်းဝင်အောင်လုပ်ရမှာဖြစ်ပေမဲ့လက်ရှိသူလိုချင်တဲ့အရေးသွေးရှိတဲ့ကစားမအင်အားကိုစောင့်ရသည်မှာဖြည့်တင်းပေးနိုင်ပါရဲ့နဲ့ Tottenham ဘက်ကပြက်ကွက်ပခဲ့တဲ့အတွက်ကြောင့်သူ့ဘက်ကတော့ဥရောပဝင်ခွင့်ကိုအကောင်းဆုံးစွမ်းဆောင်သွားမှာဖြစ်ပေမဲ့သူ့အနေနဲ့လက်လုံးမှာတော့ဒီနီးပြရာတို့ကိုဆက်ရှိမှာဖြစ်ပေမဲ့ရာသီကုန်မှာတော့မတီကြတဲ့အခြေအနေမျိုးတွေရှိတယ်ဒါကလည်း Spurs ဘက်ကဘလို့တုံ့ပြန်မလဲပေါ့ Antonio Conte ကတော့လက်လုံးမှာတော့ Spurs ကထွက်ခွာသွားမှာမဟုတ်ဘူးအသင်းကိုတော့ဆက်ကင်တွေမှာဖြစ်တယ်လို့ဆိုထားပေမဲ့ Kane ကတော့ Conte ထွက်တာနဲ့သူပါထွက်မယ်လို့ဆိုထားပါတယ် Spurs ပြည်သက်တည်နေရောဘလို့မြင်လဲ Antonio Conte ကရော right manager ဖြစ်လားဥက္ကဋ္ဌ Daniel Levy ကရော Spurs အပေါ်ကိုဘာကြောင့်လူမဝယ်ပေးတာလဲကိုယ့်ရဲ့အမြင်လေးတွေကိုကောမန့်မှာဝင်ရောက်မှတ်ချက်ပေးကြပါလို့ကျေးဇူးတင်ပါတယ်အရေးတော်ပုံအောင်ရမည်